COVID-19 ကရက်ကြောင့်ခရီးသွားလုပ်ငန်းဟာအထူးကိစ္စဆုံးလုပ်ငန်းတွေကတခုဖြစ်ပြီးနိုင်ငံသားဝင်ငွေတွေလည်းဆုံးရှုံးမှုရှိခဲ့ပါတယ်။နိုင်ငံသားခရီးသွားတွေမလာတဲ့အတွက်ဟိုတယ်တွေပိတ်ထားရသလိုဟိုတယ်နဲ့ခရီးသွားကဏ္ဍကဝန်ထမ်းအများစုလည်းအလုပ်လက်မဲ့ဖြစ်ရမယ့်အခြေအနေရှိနေပါတယ်။ဒီအခြေအနေတွေကိုသိရှိနိုင်ဖို့အတွက်သတင်းယူနေတဲ့ကျမတို့ရဲ့သတင်းတောက်နှန့်ခိုင်ကိုဆက်သွယ်မေးမြန်းကြည့်ပါဦးမယ်ရှင်။နှန့်ခိုင်ရေဒီကိုဗစ်ကြောင့်ပိတ်သိမ်းခံရတဲ့ဒီဟိုတယ်တွေရဲ့ရပ်တည်မှုအနေအထားအခြေအနေဘယ်လိုရှိသလဲအရင်ဆုံးပြောပြပေးပါဦးနော်ဟုတ်ကဲ့ရှင်ဒါရမနိုင်ငံမှာပေါ့နော်ကိုဗစ် -19 ဖြစ်ပွားတဲ့ဒီအချိန်ကာလဆက်ပြီးနောက်ပိုင်းပေါ့နော်ဒါပြည်သူခီးသွားလာမှုနဲ့နိုင်ငံခြားခီးသွားလာမှုပေါ့နော်ဒါဝင်ဝေတို့အလုပ်ကိုင်းတွေအဲ့တဲ့ဝင်ရောက်မှုနှုန်းတွေကဒါ95ရာခိုင်နှုန်းလောက်ကျဆင်းသွားတဲ့အနေအထားတွေရှိနေပါတယ်မနက်ငယ်မှာရန်ကုန်မြို့အတွင်းမှာပဲဒါပြည်တွင်းလုပ်ငန်းရှင်တွေပိုင်ဆိုင်တဲ့ဟိုတယ်လုပ်ငန်းကဟိုတယ်စုက45ခုရှိပြီးတော့ဒီနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနဲ့လှုပ်ဆောင်ထားတဲ့ဟိုတယ်ကအခု20ရှိပါတယ်နော်ရန်ကုန်တိုင်းမှာလက်ရှိက quarantine center အဖြစ်တည်ဆောက်ထားတဲ့ဖွင့်လှစ်ထားတဲ့ဟိုတယ်တွေမှာတော့ဟိုတယ်တွေဆိုလည်းဒါလက်ရှိကရန်ကုန်မြို့ထဲမှာဆို50လောက်ရှိရဲ့ဒီဟိုတယ်တွေကလွယ်ပြီးကျန်တဲ့ဟိုတယ်လုပ်ငန်းတွေကလက်ရှိကတော့ရပ်နေတဲ့အနေအထားတွေရှိတယ်ပေါ့နော်တပြည်လုံးတိုင်းနာနဲ့ကြည့်မယ်ဆိုရင်လည်းဒါဟိုတယ်လုပ်ငန်းတွေအနေအထားတွေကရနေတော့အနေထားဖြစ်တယ်ဆိုပြီးတော့ဒါဟိုတယ်လုပ်ငန်းရှင်တွေကလည်းပြောဆိုထားတယ်ပေါ့နော်လက်ရှိနောက်ပြီးတော့ဒီလက်ရှိမကြခင်တင်ကလည်းရန်ကုန်မြို့ထဲမှာရှိတဲ့ဆုလေမြို့ဆုလေမှာရှိတဲ့ရန်ကုန်ဆုရှန်ဂရီလာဟိုတယ်ဆိုရင်လည်းဒါ2021နှစ်ကုန်ပိုင်းအထိဒါသူတို့အနေနဲ့ခဏပိတ်သိမ်းသွားမယ်ဆိုပြီးတော့လည်းကြညာချက်ကိုထုတ်ပြန်တယ်ပေါ့နော်သူတို့အနေနဲ့လည်းဒါ COVID-19 ကြောင့်စီးပွားရေးထိခိုက်မှုရှိလာပြီးတော့အသုံးစိတ်တွေကိုကတ်တက်လာမယ့်အနေထားတွေရှိနေတာကြောင့်အခုလိုမျိုးပိတ်သိမ်းသွားတယ်ဆိုတော့ထုတ်ပြန်ချက်တွေရှိတယ်ပေါ့နော်အဲ့တော့ဒီလိုမျိုးကျန်9ခုအဆင့်ရှိတဲ့နိုင်ငံသားယင်းနှီးမြုံနယ်မှုတွေနဲ့မြုံနယ်ထားဒီလိုဟိုတယ်ကြီးတွေကတော့ဒီလိုအခြေအနေမျိုးတွေရှိနေရင်တူနဲ့အလားတူတခြားဟိုကျန်9ခုအဆင့်ရှိတဲ့ဟိုတယ်တွေလည်းပိတ်သိမ်းသွားမယ့်အနေထားရှိတယ်ဆိုပြီးတော့ဒါဒီခီးသွားလုပ်ငန်းရှင်တချို့ကလည်းဒါမျိုးတွေနဲ့ပတ်သက်ပြီးသုံးသပ်မှုတွေရှိနေပါတယ်ဟုတ်ကဲ့ပါနန်းခန့်ရေးဒီဟိုတယ်ကြီးတွေကြတော့လေဟိုတချို့ကရက်နာထားတာပေါ့နော်ခဏလောက်ရက်ထားတယ်တချို့ကျတော့ပိတ်လိုက်တယ်ပေါ့ဒီလိုမျိုးတွေဆိုတော့လေဟိုတယ်ဝန်တန်းအလုပ်လက်မဲ့ဥယေဘလောက်လောက်များရှိတယ်လို့ခန့်မှန်းသိရှိထားပါလဲနောက်ပြီးတော့ဒီလိုအခြေအနေပေါ်မှာရောသက်ဆိုင်ရာကဘယ်လိုများဆောင်ရွက်ထားပါလဲအဲ့ဒါလေးပြောပြပေးပါဦးနော်ဟုတ်ကဲ့ရှင်ဟိုတယ်ကြီးတွေမှာဆိုရင်တော့ဒါခုနလိုမျိုးနိုင်ငံသားဒီနေ့မြောက်နံမှုတွေရှိရတဲ့အတွက်ပေါ့နော်သူတို့အနေနဲ့အခွန်အခတွေကိုဒေါ်လာနဲ့ပေးဆောင်ရတဲ့အခြေအနေလည်းရှိတဲ့အတွက်ဒီဝန်ထမ်းတွေကိုပေါ့နော်သူတို့အနေနဲ့80ရာခိုင်နှုန်းတော့လုပ်ငန်းကိုရန်သားထားပြီးတော့30ရာခိုင်နှုန်းလောက်ပဲဝန်ထမ်းတွေကိုပေါ့နော်ထိန်းထားတဲ့သဘောမျိုးနဲ့သူတို့အနေနဲ့အနေအထားတစ်ခုကိုဟိုရောက်နေတာပေါ့နော်တောက်ခံပြီးလုပ်နေရတဲ့အနေအထားတစ်ခုရှိနေပါတယ်ဒါပေမဲ့လက်ရှိကပြည်တွင်းမှာ local hotel တွေကြတော့ကြာခီးသွားလာမှုကဟိုတက်ဖို့တဲ့လူတွေအရေးအတွက်တွေရှိတယ်နော် quarantine center တွေထုတ်ထားတဲ့အတွက်ကြောင့်သူတို့အနေနဲ့အတွက်ကြောင့်တော့နော်ဟိုရက်တိမှုအနေထားရှိပေမဲ့ခုနမျိုးနိုင်ငံခြားရင်းနှီးမြှုပ်နှံမှုဟိုတယ်တွေကြတော့ရေရှည်ကြတော့အခက်အခဲတွေရှိနိုင်နေဆိုတော့ရှိတယ်တရားကြောင့်ဒီလိုအခြေအနေပတ်သက်ပြီးတော့ဒါဟိုတယ်လုပ်ငန်းရှင်တွေကလည်းဒါသက်ဆိုင်တဲ့ဒီအစိုးရပေါ့နော်နိုင်ငံတော်ကိုလည်းဒါနဲ့ပတ်သက်ပြီးတော့ဆောင်ရွက်ပေးဖို့သူတို့အနေနဲ့ပြောဆိုထားရှိတယ်လက်ရှိကအစိုးရအနေနဲ့လည်းဒီ COVID-19 နဲ့ပတ်သက်ပြီးတော့ yellow campaign တွေလုပ်နေတယ်ဆိုတော့သူတို့လည်းဒီလိုမျိုး campaign တွေကိုအစိုးရလုပ်နေတဲ့အတွက်ဒီလို campaign တွေမှာသူတို့လည်းပါဝင်မယ်ပါဝင်ပြီးတော့မှသူတို့ကဒီနိုင်ငံတော်အနေနဲ့ဒီလိုလှုပ်ဆောင်တဲ့အစီအမံပေါ်မူတည်ပြီးတော့သူတို့တွေလည်းတက်ဆိုင်တဲ့အသေးဝင်ပေါ့နော်မိတ်ဖက်ဟိုတယ်တွေကိုတွားရောက်ပြီးတော့ကျန်းမာရေးဆိုင်ရာအသိပညာတွေလှုပ်ဆောင်သွားမယ်အသိပညာနှိုးဆော်မှုတွေလှုပ်ဆောင်သွားမယ်ဆိုတဲ့ပြောဆိုမှုတွေရှိရပေါ့နော်ဒါကြောင့်ဒီလိုမျိုးအခြေအနေတွေကိုပေါ့နော်တက်ဆိုင်တဲ့အစိုးရဘိုင်းနေနဲ့ပေါ့နော်ဒီနိုင်ငံရောက်ခီးသွားလာမှုတွေပြန်လဲကောင်းမွန်လာဖို့ဟိုတယ်တွေမှာလည်းခီးသွားလာတဲ့အခြေအနေကောင်းမွန်လာဖို့သူတို့အနေနဲ့ဆွေးရပါဝင်ဆွေးရလှုပ်ဆောင်တယ်လို့သူတို့အနေနဲ့လည်းပူပေါင်းပါဝင်လှုပ်ဆောင်သွားမယ်ဆိုတဲ့ပြောဆိုမှုတွေလည်းရှိတယ်လက်ရှိဟိုတယ်တွေမှာဆိုလည်းခီးဟိုဟိုတယ်တွေကလည်းတော်တော်များများသာ300ရာခိုင်နှုန်းကပိတ်သိမ်းသွားပြီပေါ့နော်အဲ့တော့ဟိုတယ်တွေကလည်းသူတို့အနေနဲ့ဒါဒီသူတို့အနေနဲ့ဟိုတယ်မှာရှိတဲ့ရေမီအားစားတဲ့ပုံညာစိတ်တွေကိုလည်းမပြည့်စည်သွားတဲ့အနေနဲ့ထားနေပေါ့နော်သူတို့အနေနဲ့ထိမိဖွင့်ထားတဲ့သဘောဖြစ်နေတဲ့အတွက်ဝန်ထမ်းအနေနဲ့ပတ်သက်ပြီးတော့30ရာခိုင်နှုန်းကိုပဲဒီဟိုတယ်နဲ့ပတ်သက်တဲ့ပေါ့နော်တင်တဲ့နေပို့ချတာတွေတော့လုပ်နေတယ်ဒါပေမဲ့အနေထားတစ်ခုတော်တော်များများမှာတော့30ရာခိုင်နှုန်း၃ပုံ၃ပုံလောက်တော့ကဝန်ထမ်းတွေပေါ့နော်ကျန်ရှိပြီးကျန်တဲ့900ရာခိုင်နှုန်းကလုံးဝရန်သားထားတဲ့သဘောဖြစ်နေတယ်ဆိုပြီးတော့လည်းသူတို့အနေနဲ့ပြောဆိုမှုတွေရှိပါရဲ့ရှင့်ဟုတ်ကဲ့ပါဒီလိုမျိုးဟိုခရီးသွားလာရေးလုပ်ငန်းကလေဟိုကဘာနဲ့အဝန်ဒီလိုမျိုးထိခိုက်နေတယ်ဆိုတော့ဒီနိုင်ငံသားသားဧည့်သည်တွေလာလို့ရှိရင်ဒီဘာသာစကားဝန်ဆောင်မှုပေးတဲ့ tourist guide တွေလေသူတို့ဒီအလုပ်လက်မဲ့ဥယေဘလောက်လောက်ရှိနေပြီလဲနောက်ဒီသူတို့တွေဘာတွေအခက်အခဲကြုံနေရလဲပေါ့နော်အဲ့ဒါလေးပြောပြပေးပါအောင်နော်ဟုတ်ခီးသွားလုပ်ငန်းကဏ္ဍမှာဆိုရင်လေချောင်းလိုင်းလို့ဟိုတယ်လေချောင်းလိုင်းအဲလန်းညွန်ခီးသွားကုမ္ပဏီမှာလုပ်ကိုင်တဲ့ tourist guide စုစုပေါင်းပေါ့နော်ဝန်ထမ်းဥယေဒီခီးသွားကဏ္ဍရဲ့ဥယေခီးသွားကဏ္ဍရဲ့ကဏ္ဍမျိုးစုံမှာလုပ်ကိုင်တဲ့ဝန်ထမ်းဥယေကစုစုပေါင်းက7သိန်းဝန်းကျင်လောက်ရှိတယ်ပေါ့နော်ဒီထဲမှာမှ tourist guide တွေကဒီတရားဝင်မှတ်ပုံတင်ပြုလုပ်ထားတဲ့ဝန်ထမ်းတွေကအလုံးပေါင်းက
แต่ต้องจ่อยชีเดียแต่แม่ที่เรามาที่เกวินแต่ต้องจ่อยชีนี่เป็นแม่เลยตัวเล็กนี่เป็นลูกเล็กนี่เด็กตัวเล็กแต่ต้องจ่อยไปชีเอบอนอ่ะแล้วชีอ่ะตัวนี้เนี่ยเลยแล้วชีอ่ะพี่นี่ตัวเราหมู่ก็ไปทาร์เรจจ่อยบอนอ่ะคือตัวเราหมู่ยันนาทาร์เรจเช่นนี้จ้ะตัวเล็กนี่เล็กนี่ต้องวันนี้พี่เลยตัวนี้เนี่ยจ้ะแล้วชีมาแล้วตัวนี้เนี่ยโอ้สาวนี่ยังคักเลยจังยาเลยน่าจะคุกเล็กคนละนี่ยังโอ้จากสองเนี่ยช่วยส่วนแล้วกูไปที่กูไปยัดที่หูนี่ทายนะตัวนี้ยาในท่าเชียบเนาะแล้วที่รู้ในท่านเนี่ยเป็นแต่พี่รอแล้วอยู่มาคิดว่าแล้วอยู่นี่นะลูกไก่เนี่ยตัวเด็กก้าจะรอรู้นี่นะตัวเด็กตั้งมุมมันเนาะลูกไก่นี่ท่าพี่คิดว่ามาเลยส่วนนี้เลยส่วนแล้วตัวสองดูเลยเชียบเนาะแล้วที่เช่นนี้เจ้าคู่ส่วนยานี่นะลูกนี่เลยที่กูไปสิ่งนี้นะที่ลูกนี่เลยที่มันก็แต่เชื่อดีบ่เนาะตัวนี้เนี่ยแต่ในงานลูกไก่นั่นเนี่ยแล้วลูกนี่ถือรับพี่เอาตัวนี้เนี่ยลูกสิ่งเนี่ยที่เราเล่ามาเราเล่ามาส่วนแล้วคุณอารมณ์ดูที่นี่คือตอนมือตอนเราเนี่ยอินเสอินเลมันเดลี่อินเลมันเดลี่รูปแข็งบ่เนาะที่เราเนี่ยมีอยู่เลยแล้วตัวเรียบเปลี่ยนแล้วพื้นสิ่งเนี่ยบ่เนาะที่เราในท่าดีเนี่ยเปลี่ยนแล้วพื้นเลยมาตาลินเดบ่เนาะที่นั่นเท่านั้นเส้นนี่นี่เรามาบ้านเชียงรายมีอะไรนั่นอยู่มือเดียวเปลี่ยนแล้วยาชินามีอันนี้ท่าเชียบ่เนาะคุณนั่นเท่านั้นเสร็จดีนี่กาละไปมาเราตัวนี้เนี่ยเราท่าเราในท่าเดียวจะเอาเนี่ยมาส่วนอันนี้ท่าคู่เราแค่แค่นี้เลยเชียงรายชินเนี่ยบ่เนาะโอเคว่าคุณเราเมื่อส่งเสริมที่ชอบใจไปเราเจ้าสุนัยจะมาเรียนนักขันยิ่งท่าเราในงานจ้าเอเดรีมาลาลูฮูเดจีรีไปท่าอะไรชินเนี่ยดูโฮเทลเนี่ยคิดว่าหลายคนน่ากังวลนะมีอาซูเลยเราเล่าไม่พี่ไม่เชื่อในเรื่องตอนนี้ยังอยู่ในเรื่องนั่งขายงูสัตว์มีมีนทาราวาเช่นสลับไปรอตอนนี้เรื่องตอนนี้สลับไปบ้างไหมเช่น